အားလုံးပဲမင်္ဂလာပါ Soy White Page ကမဲခိုင်ပါမဲခိုင်အခုမီရှယ်လင်းရထားတဲ့ဆိုင်တွေကိုလိုက်စားနေတာအခုဒီဆိုင်ပေါ့နော်ဒီဆိုင်ကလည်းဘဲကိုမျိုးစုံရတယ်နော်ဘဲမျိုးစုံရတဲ့ဆိုင်ပေါ့ကွာအဲ့ဒါအခုကတော့မှမဲခိုင်ကတော့စီချက်တို့ဘာလို့လဲမှာထားတယ်သူကဘဲကိုမှရတာမျိုးစုံတွေရတယ်ကဲဒီမှာမီနူးလေးတွေကြည့်ရင်းနဲ့လိုက်ကြည့်ပြီနော်แล้วผัดเลยกรัมนึงကဲဒီမှာဒါလေးကဘဲပေါင်းစုပ်လေးပါအဲ့လေရင်ကြီးကြည့်မယ်နော်ဒီမှာခောက်ဆွဲနဲ့စားမှာမဲခိုင်ခောက်ဆွဲမှာဒါသူခောက်ဆွဲတာဒီမှာနည်းနည်းဟိုဖြစ်သွားတယ်သူခောက်ဆွဲဟိုကလေးကောင်းနေကြအပါလေးတော့အဲ့ဒါကိုမဲခိုင်အရင်ဆုံးမိပါမယ်ဘာမှမပါပဲနဲ့လေကောင်းလိုက်တာကောင်းလိုက်တာခောက်ဆွဲနဲ့ရင်မိမယ်နော်ခောက်ဆွဲသားတွေရတယ်နည်းနည်းတော့မှာဒါပေမဲ့သူကပပလေးတော့ဖြစ်တယ်ကွာကိုရကျတော့နည်းနည်းအပြော့ကြိုက်တဲ့သဘောမျိုးဖြစ်တဲ့အတွက်ဒါတွေကနည်းနည်းလေးမှာဘဲဦးဒါဘဲဦးတဲ့စိတ်ထဲမှာထင်တာဒါခောက်ဆွဲလို့ထင်တာမဟုတ်ဘူးဒါဘဲဦးရဲ့အဲ့လေးလည်းမြည်ကြည့်ပါမယ်မဟုတ်ဘူးကထုံနဲ့လေးလေးမြည်ပါမယ်ဘယ်လိုသူ့ပေးထားတဲ့အချင်းနဲ့မြည်ပါမယ်မခိုင်သူ့ပေးထားတဲ့အချင်းကျတော့သူကနည်းနည်းလေးဆက်တဲ့ဘက်ကိုသွားတယ်အဲ့လို
ဒါကြတော့ပြုတ်ပြီးတော့အပေါ်ဖြူးစီစမ်းတာနဲ့တူတယ်စင်းစင်းလေးကောင်းတယ်ပြီးတော့မက်ကိုင်ဒီမှာဘဲချွေလေးလည်းမှာထားတယ်ဘဲချွေတင်ပြီးပါမယ်သူကလေးကဆုပ်လေးပေါ့နော်ဆုပ်လေးတွေမြည်နေတာဘဲချွေကကောင်းတယ်မဲ့တက်လျှောက်လို့မတူမလူးသွားဘူးပေါ့နော်အဲ့လိုမျိုးရှိတယ်အကြီးပဲဘဲရှာတော်တော်ရှိတယ်ဒီဘဲရှာတော်တော်ရှိတယ်ဟုတ်ပါဘူးဒီမှာဘဲကိုပြောတာပါနော်တော်ကောင်းတယ်တော်ကောင်းတယ်ဒီဘဲတော်ကောင်းတယ်ကောင်းလားအဲ့ဒီကိုလေးမှာစီချက်ကိုမှာဖြူစားမယ်ရိုးလေးဖြူမယ်ဘာလို့ဆိုတော့နည်းနည်းလေး6ချင်နေပေါ့နော်ဒီမှာနည်းနည်းလေးဖြူမယ်ဟိုမှာသူနဲ့တွဲဖက်ပြီးစားဖို့တော့ငရုတ်သီးတွေပါတယ်မဲခိုင်လို့ဟောက်ဆွဲကိုမဲခိုင်ကဒီမှာငရုတ်သီးလေးနည်းနည်းထည့်မယ်နော်ဟောက်ဆွဲကြောင့်နည်းနည်းအီဝါရဲ့ခံစားရတယ်ဒီမှာဒီလိုထည့်မယ်ပြီးရင်ဒီမှာသူတို့ရဲ့ထိုင်းရင်ငရုတ်သီးနော်ဟုတ်ပြီနော်ပြီးရင်တော့ဒါဒါငပြားကြီးတော့မထည့်တော့ဘူးဆိုတော့အဲ့မှာငရုတ်သီးပဲထည့်စားတဲ့သဘောမျိုးပေါ့နော်ပြီးတော့ခုနအရေလေးနဲ့စားတာပါအရေလေးအဲ့အရေလေးနဲ့ရွှဲရွှဲဆန်းစားမှကောင်းမှာဘာလို့ဆိုတော့နည်းနည်းလေးခြောက်သွားတယ်ဆိုတော့လေနည်းနည်းဆက်သွားမှထိမိမယ်ပေါ့နော်။နောက်ဆိုနည်းနည်းအီနေတာပေါ့နော်။ဦးလေးတကယ်ကောင်းတယ်နော်။ဦးစားကြည့်ဦးရမ်းကောင်းတယ်။哇，ဟင်းလေးကောင်းတယ်။နည်းနည်းလေးအလေးလေးချို့တယ်ပေါ့နော်။မဲခိုင်တော်တော်နည်းနည်းချို့တယ်။အသားလေးကောင်းတယ်ကွယ်အဓိကနူးညံ့ပေါ့နော်နူးညံ့နေမှုကွာဒီလားအသားကလေးပြောမယ်ဆိုလို့ရှိရင်ကွာသွားချမညက်ဘူးအီလေးနဲ့လေဝင်သွားတာအဲ့လိုကောင်းတယ်ဆိုလို့ရှိရင်မဲခိုင်စားရတဲ့ထဲမှာကြိုက်ဆုံးကတော့ခုနမဲခိုင်ပြောသလိုမျိုးပဲမဲရှာပေါ့နော်မဲရှာကြိုက်ဆုံးအဲ့ဒါလေးကိုတော့စားသေးတယ်နဲ့မီရှယ်လင်းဆုတွေလည်းရထားတဲ့အတွက်မစိုးဒီဇိုင်ကကောင်းတယ်ခုမဲခိုင်တို့ရောက်တဲ့ချိန်ကတော့4 နာရီခွဲလောက်ကရောက်တယ်ပေါ့နော်အဲ့တော့ဆိုင်မှာတော့တိတ်ပြီးတော့တမ်းစီရတော့ဘူးဟိုလူလက်ရှင်းနေပေါ့နော်ဒီတိုင်း walk in ဝင်စားလို့ရတယ်ပေါ့နော်ဟုတ်လို့မျိုးအဲ့တော့မစိုးဒီဆိုင်လေးကိုလည်းလာစားပေးပါလိပ်စာလေးကိုတော့မဲခိုင် comment မှာရေးပေးထားပါမယ်ကဲနောက် vlog ဒီမှာပြန်ဆုံမယ်နော်အားလုံးပဲ bye bye